ลูกเราเองอาเปิดตัวก้าวเนาะเสพบุหรี่อาเปิดตัวก้าวอาเปิดเด็กฟังอาเปิดตัวก้าวปาวิสักก์ลูกด้านตัวเด็กนี่ก็มันมาอยากเชื่อเสียแต่ตาบอกพี่เสียทุกอย่างเขาจะอยู่อะไรสิทีนี้พี่เสียเนาะไอ้ดราม่าพี่เสียปุ๊บสาวไปจากพี่เสียชีวิตเราชิมมาบาร์เด็กนี่มาเลยนี่มาเสียยุ่งจีดูนี่ก็มันมาเลยก็ได้ดูของอาบุเฉยนายยาร์ตัวเจ้าเลยพี่เสียทุกอย่างชีวิตเราชิมมาบาร์เด็กแล้วเนาะสระ ชื่อว่าอะไรเมิงลาวาล่ะเนาะเนี่ยเขาจำมาเยอะละสรุปเนี่ยเขาจำมาเมื่อทุกเวชีดาพี่เด้สรุปว่าที่เนี่ยมาเลยเนาะสรุปลูเรอ่าพลอยยอมเลยเอซิสเนาะเปียวเปียวชิชินเนาะที่เนี่ยมาเลยทุกคนยามเมื่อทุกเวชีบาร์เด้สรุปกูเป็นอ่ะทุกสัตย์ได้ป่ะเนาะจันนี้ทุกสัตย์เป็นอ่ะลูกจะเช็ดชีวิตเรามาเนี่ยเลยเปียวเปียวไรบ้าล่ะเนาะแต่เปียวจะเช็ดก้า มาจอนี่เนี่ยลูเตียวยันนั่งดาวอายุพี่โอซินายรับพี่เด้อเนาะโอเคเนาะสุดเราแต่ยังพี่ว่าเอ็มดามาตะคุชิดาพี่เด้อสุดเราดีตัวรีเสิร์ชทุกมาตัวเล่าระบบสุดเราคลีเตียวกาเด้อเตียมาเนาะอาจจะเลี้ยเราพี่เอาเนี่ยเด้อสุดเราคลีชิดาตัวตรีทามีตรีทามีมาบ่เนาะสุดเรา ห้องห้องเราจะเล่นมาตีเจ้าไม่ชีเดวุสเราเนี่ยเสียห้องนั้นสูบเอาไว้ก็จะบอกพี่ว่าสุดเราคลีเตียวมาเด้เตี้ยสุยเด้เจี๋ยเลียเราเนาะอ่ะเปียวเนี่ยเด้สุดเราเจ้ามิวเจ้าเปียวเนี่ยพี่มาว่าเนาะสุดเราตัวเปียวเนี่ยจะเปียวเด้ถ้าตะคุชิดาพี่เด้ถ้าเป็นแม่ลูจีเตียวมาเด้เตี้ยมาเด้เปียมีอาพี่อาเจี๋ยนั่นเสียแล้วว่าเปียวเนี่ยเด้เปียมีอาพี่เนาะ สำหรับกะเลียบัวกันเนี่ยพี่ต่อมาลูจีบัวนะจันโรสุสุบ้าตัวอย่างเนี่ยเชื่อเสียเปียวเปียวตัวละพี่เด้อสำหรับอันนี้กาลามสำหรับตัวเด็กกูเป็นอาตุ่นเด็กชีวิตออกมาเปียวไรวะสำหรับเปียวสุดตอนนี้ตัวอย่างเนี่ยเชื่อเสียเปียวหูเปียวเปียวไรวะเนาะสำหรับจันโรมาชีเด้อมาเปียวเดียวเนาะสำหรับแต่ยังรู้อันนี้ส่วนไหนอะไรเราเปียวไปไรวะเนาะสำหรับไปเปียวลูเรมูปลุยอะไร มาจีน่าได้เอาเปียวมีมาหูเนี่ยลูได้จีน่าเสร็จเอาเปียวมีวะเนาะสำหรับอะไรมีเอาเปียวมีพี่ว่าสิเนาะเสร็จก็เพื่อเพื่อสำหรับไปเปียวพี่เสียชีวิตเราชิมวันนะพี่เด้ทีนี้มาพี่จันโรกุตโลเนาะเทตาพี่เด้นกบัตโตอากูที่มาชีเด้ยุ่งชีดูนี่กูมันมาเด็กกูจันโรอากูอาพี่ด่าพี่เด้สำหรับจันโรมาจากขนาดพี่ว่าตัวเว้ยนี่กูมันมาเราอัตเตชีเด้ตัวเว้ยพยายามที่จะพิมพ์แม่หมู่กับมาพี่เด้อพี่เด้ เนาะจนเราอัตเตชูเดตุยพยายามที่จะตูพิวแม่หมู่ก็ตูเสบิดมาพิวออกมาพี่เด้ตีได้ลาสรูกอดมาพยายามที่มุติพยายามที่พิวในเดเรสุดตีได้จนเอาพยายามที่ดีใจตามก็พยายามที่มุพิวอ่ะมุติก็พยายามที่พิวในรับพี่เด้อเมสุดเราอายุสุดเรามาพยายามที่เนาะแต่เก็บไปอัตเตแต่พอพยายามตัวเป็นในเดเรสุดตีได้จนเอาเลยแบบดีแท้จีมาตัวอายาก็พยายามที่ตูพิวในเดเรสุดเมสุยยูจีโบตัวพี่เด้ฮาเลลูยาสุดเรา ทีนี้มาเราจะเนาะอภูเขาเนี่ยพัฒนาไปดมาจะเนาะอ่าที่มาชีเดนี่ก็มันมาเด็กจะเนาะขวาเป็นชินาพี่เด็กครึ่งตัวก็ครึ่งตัวยังน่ากูไล่เด็กเข้ามาจะเนาะก็อภูเขาเลยจะเนาะอ่าปีอาราพี่เด็กเนาะแต่ช่วงตอนเช้าใหญ่เราแต่เก็บไปเอ็มตาแค่แค่ได้เฉยเลยจูเก้าจูยาบาลีเม่เนาะคุณอรวัตติค่ะเจ้าลุงอยู่เนาะสุดเราไม่ที่แม่ได้ยาเลยจะเนาะจูเก้าจูยาบาลีเม่ตัวตัวยังเลยแบบเดียพูค่ะก็เอ็มตามาตามมาได้ เอ็มตามาตามบาร์เลยบาจับเลยสุดเราเนาะยามเมื่อสุดแล้วดีกว่าดีแท้มีอะไรสุดเราเนาะอ่าพิโอชินาพี่เด้อสุดเราอ่าดีอ่ามีอดีตมีเดียวเจ้าเนาะอ่าพิโอเปียชินาพี่เด้อเนาะสุดเราดีมีอดีตมีกูเลยตะขาเราเนาะพิโอบัวที่เนาะสุดเราดีคอรีแฮมบูมสุดเราดีมีอดีตมีวะเนาะสุดเราตัวยาแต่ละก็เอ็มตามาเบอ่าอ้าวเสียก้าวหน้าพี่เด้อเนาะตัวยาแต่ละสุดเราตัวก็ ที่ปลุยอมเนี่ยที่ตะเก้เนาะยามาได้จูลุมโยก็ตัดเพื่อได้ขามาตัวตัวเย่เอ็งวะเนาะตัวเย่มีตาสุกันเลยสิบปีเลยนั่นละสิบวันนั่นเนี่ยเปล่าเลยอาชีเล่าสาวจ้าละพี่เด้สุดเราเอ็งก็เลยตัวเย่เอ็งก็เลยจีจีไปพี่เด้เนาะสุดเรานั่นละตัวเย่ตัวเย่เอ้าท่ามาบาลูตเลยสุดเรานายพี่เด้นายยาวนาพี่เด้นั่นละตัวเราตั้งใจเราตัวเราเอ็งเป็นนักเอ็งก็เนาะปลุยอมเนี่ยยาวเดี๋ยวลูก อะไรมีออฟเฟอร์ที่นี่เข้ามาตัวก็หวยเลยนะพี่เด้เนาะหวยเลยได้เข้ามาไอ้ที่เอโก้โมมันมีเดมาสาวเลยนะพี่เด้สำหรับไอ้ที่มาเอก้าเต้าท่าเราชีด้าพี่เด้แต่เมื่อไอ้ที่นัทท่านเนี่ยเต้าท่าจ่าได้มาจ่าได้มาไอ้ที่คอรินเทมบุยเอ็คแคมบินามาที่พยอมเนี่ยลุเต้ายาวสารเลี้ยวสารแล้วนิโรยาเด็กขันจีจีเลยเด็กขันชีด้าพี่เด้อะไรตัวยาคลอเซสมาอวสานทาร์เด้
နေမှာ तू အဖွဲ့ထားတာဖြစ်တယ်ဆိုတော့အဲ့ဒီ나တီးတက်ကွက်ပဲအမှဘယ်လိုရလဲပိတ်လို့ရတာဖြစ်တယ်ဘောနော်အနစ်လူပုံးရှောက်လို့ရတာဖြစ်တယ်ဆိုတော့အမှတို့အိတ်တအိတ်လို့တို့ဘယ်လိုရမလဲဒီအတန်မြင်တဲ့ rain tone တခုတို့ထားတာဖြစ်တယ်ဆိုတော့ German စစ်သားတွေလာတဲ့အခါမှာတို့ကအဲ့ဒီခလုတ်လေးနှိပ်လိုက်ရယ်ခလုတ်လေးနှိပ်လိုက်တဲ့အခါမှာတအိတ်လုံးမြင်တာဖြစ်တယ်ဆိုတော့တအိတ်လုံးမြင်တဲ့အခါမှာတို့ကဘယ်လိုရမလဲအပေါ်ထပ်မှာရှိရသူဆိုပြစ်စင်တဲ့အချိန်ကိုတို့ရတာဖြစ်တယ်ဆိုတော့တို့ထမင်းစားတဲ့ပုံစံလိုမျိုးတို့အခြေခြေအဲ့လိုမျိုးပြစ်စင်တာဖြစ်တယ်ဆိုတော့ဒီနေ့ကျတော့နော်လူတွေကလာတဲ့အခါမှာ तू ကဘယ်လိုရလဲဂျူးလူမျိုးတွေဖွဲ့ထားတဲ့အခါမှာတရင်တွေကလည်းပြတ်နတ်တာဖြစ်တယ်တရင်တွေပြတ်နတ်တဲ့အခါမှာတနည်းကတော့ထောက်လာရေးကလာတာဖြစ်တယ်အဲ့ဒီထောက်လာရေးကဘယ်လိုလာတယ်လဲဆိုတော့ကျွန်တော်ရဲ့အမျိုးသမီးကဂျူးဖြစ်တယ်တဲ့ကျွန်တော်ရဲ့အမျိုးသမီးကိုတစ်ချက်လောက်ပုံပေးလို့ရမလားဆိုပြီးတော့မှအကူကြီးလာတောက်တဲ့အခါမှာသူ့ရဲ့အဖေကသူ့ရဲ့အိမ်ထဲကိုလက်ခံလိုက်တာဖြစ်တယ်ဆိုတော့အမှအမှုတိုင်လိုက်တဲ့အခါမှာသူ့ရဲ့အဖေကိုလာပြီးတော့မှဖမ်းတာဖြစ်တယ်ဆိုတော့သူ့ရဲ့အဖေကိုဖမ်းတယ်သူ့ရဲ့အကိုကိုဖမ်းတယ်နောက်ဆုံးတော့သူ့ရဲ့ညီမနှစ်ယောက်ဘယ်လိုရလဲသူ့မှာအမတစ်ယောက်ရှိတာဖြစ်တယ်သူ့အမကိုလည်းသူ့လူတွေကဒီစစ်သားတွေကဖမ်းလိုက်တာဖြစ်တယ်ဆိုတော့ဘယ်လောက်ထိရောက်တယ်လဲဆိုရင်ဒီ concentration camp လို့သူတို့ခေါ်တဲ့ဒီဂျူးလူမျိုးတွေထားတဲ့ဒီ camp တွေပေါ့နော်ဆိုတော့တကယ်ကိုနေလို့ထိုင်လို့အဆင်မပြေတဲ့ camp မျိုးဖြစ်တယ်အဲ့ဒီလူမျိုး camp 300လောက်ကိုသူကဘယ်လိုလဲဖြတ်ကျော်ရတာဖြစ်တယ်သူတကယ်ကိုအဖို့အခပေးရတာဖြစ်တယ်နောက်တော့သူလူတွေကိုလည်းဘယ်လိုလဲကူညီတယ်ဆိုတော့အဲ့ဒီမှာသူတပည့်သူ့ရဲ့အမပေါ့နော်ဆိုတော့ bestie လို့ခေါ်တဲ့ဒီသူ့ရဲ့အမကဘလို့ရမလဲတကယ် vision ရှိတာဖြစ်တယ်သူညီမကိုသူဘလို့ core temple ကိုဘလို့ပြောလဲဆိုတာတနေ့ကြရေးတဲ့เนาะတနေ့ကြရေးငါတို့ဒီမှာဘာကြုံရတယ်လဲဆိုတာကဘာကြီးကိုပြောဖို့အတွက်ကျမတို့မှာတာဝန်ရှိတယ်ဆိုပြီးတော့ပြောတာဖြစ်တယ်အဲ့ချိန်မှာလူတွေကသူ့ကိုတအားနှိပ်စက်တာဖြစ်တယ်เนาะဒီမျိုးသမီးသူ့အမကိုတအားနှိပ်စက်တယ်သူလည်းတအားနှိပ်စက်ခံရတာဖြစ်တယ်ဆိုတော့ဘလို့ရမလဲတေရှိကို तू ကအဲ့လောက်ထိတော့ကြုံရတာဖြစ်တယ်နောက်ဆုံးဒီသူ့ရဲ့ဘလို့ရမလဲအမပေါ့ဘလောက်ထိနှိပ်စက်တယ်လဲဆိုတော့ तू ဘလို့ရမလဲနောက်ဆုံးမှာတော့ဒီतू မလွတ်မြောက်ခင်မှာတော့သူ့ရဲ့အမကတိတ်ဆုပ်သွားတာဖြစ်တယ်ဆိုတော့ तू လွတ်မြောက်ပြီးတဲ့နောက်ပိုင်းမှာ तू ကသတင်းတွေကို तू လက်ပြီးတော့မှဖြတ်နေဆိုတော့ဖះကိုလည်းတအားယုံကြည်တာဖြစ်တယ်เนาะရန်သူကိုချစ်ပါဆိုပြီးတော့မှเนาะဆိုတော့တအားမှလည်းတကယ်ကိုယုံကြည်တာဖြစ်တယ်ဆိုတော့ဒီ concentration camp အဲ့ဒီ camp မှာသူတို့ရှိတဲ့အခါမှာလည်းတခြားလူလည်းကူညီတာဖြစ်တယ်နော်ကူညီတာဖြစ်တယ်ဆိုတော့လှုပ်ဆောက်လှုပ်ဆရာရှိတဲ့အရာတွေသူမြစ်တာပြတာဖြစ်တယ်နော်ဆိုတော့တရားမဟောပေမဲ့လည်းပဲအမှမြစ်တာပြတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်နောက်ဆုံးနော်ခုနပြောသလိုပဲသူရဲ့အမကတေသွားတဲ့အခါမှာသူကတိတ်မကြဘူးအဲ့ဒီနောက်ပိုင်းမှာအဲ့ဒီထောင်တွေကအဲ့ဒီ concentration camp ကနေပြီးတော့မှလွတ်မြောက်သွားတာဖြစ်တယ်ဆိုတော့လွတ်မြောက်သွားတဲ့အခါမှာနေရာအနှပ်ပြန်ကိုသူကဒီတရင်စကားကိုဖြန့်တာဖြစ်တယ်ဆိုတော့ဖျားတကယ်လည်းသူ့ကအရာတုံပြူတာဖြစ်တယ်ဆိုတော့အရာဒီရုပ်ရှင်ကားကြီးတော်မှာဒီဆရာကြီးပလီဂရာရိုက်တဲ့ the hidey place ဆိုတဲ့ဇက်ကနော် US မှာတစ်ချိန်တော့ဆိုတော်တော်လေးပေါက်ခဲ့တဲ့ဇက်ကတကားဖြစ်တယ်ဆိုတော့တားလည်းကောင်းတဲ့ပလီယမ်နဲ့ဇက်ကဖြစ်တယ်ပေါ့နော်ဆိုတော့လူတဲတော်တော်များခွာရကြတာဖြစ်တယ်ဆိုတော့ဒီနေ့ကျတော့သူတရားဟောတယ်တဲ့ဆိုတော့ဒီခွင့်လွှတ်ခြင်းနဲ့ပတ်သက်တဲ့ forgiveness နဲ့ပတ်သက်တဲ့တရားဟောချက်ကိုသူဟောတဲ့အခါမှာအဲ့ဒီထောင်ထဲမှာရှိတော့ပါဘောနော်ဒီ concentration camp ထဲမှာရှိတဲ့အခြေတော့ကသူ့ကိုတအားနှိပ်စက်တဲ့သူ့ရဲ့အမှပေါ့နော်ဆိုတော့အဲ့ဒီထောက်ဘယ်လိုမလဲထောက်ဆောက်အဲ့ဒီတယောက်ကဘယ်လိုမလဲလာတဲ့အခါမှာသူ့ကိုလာပြီးတော့မှတောင်းပါနေတယ်ကျွန်တော်ခွစ်လို့ပေးပါကျွန်တော်ခွစ်လို့ပါဆိုမှပြောတဲ့အခါမှာတကယ်သူ့ရဲ့စိတ်ထဲမှာတော့တကယ်ကိုပဲခါသီးတယ်တဲ့ဒါပေမဲ့အဲ့ချိန်မှာသူခွစ်လွတ်လိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့နောက်ဆုံးသူတရားဟောတဲ့အခါမှာသူရဲ့တရားဟောချက်တော်တော်များများဒီပုံကိုပြပြီးတော့မှသူတရားဟောလေးရှိတာဖြစ်တယ်။အဲ့ဒါဘာလဲဆိုတော့ဒီပထမပုံမှာပထမချမ်းမှာတည်တဲ့အတိုင်းပဲဆိုတော့နော်ရှုပ်ရှက်ခတ်နေတဲ့ဒီချုပ်တဲ့အရာပေါ့နော်။ဒါမဲ့တစ်ဖက်မှာကြည့်လိုက်တော့တကယ်ပဲလပတဲ့သရဘူးကိုကျွန်တော်တို့မြင်ရတာဖြစ်တယ်။ဆိုတော့ဘဝမှာလည်းဒီလိုမျိုးပဲပေါ့နော်။အချို့အကွေ့တွေနော်အခွေကောက်တွေအများကြီးရှိတာဖြစ်တယ်ဒါမဲ့တစ်ဖက်ချမှာတော့လာပတဲ့အရာကိုဘုရားသခင်ကပြည့်စုံထားပေးတာဖြစ်တယ်အာမင်ဆိုတော့ခရစ်တော်ရဲ့နောက်လိုက်ခြင်းရဲ့အဖို့အခဆိုတာရှိတာဖြစ်တယ်ဒါမဲ့အဲ့ဒီစုတော်ဘူးကတော့အင်မတားမှကြီးမြတ်တယ်ဆိုတာကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့တိမောသေဩဝါဒစာဒုတိယစာဆောင်ခရီး၄အငယ်98တိမောသေဩဝါဒစာဒုတိယစာဆောင်ခရီး၄အငယ်98မှာဘာပြောတယ်လဲဆိုတော့ရှေပေါ်လို့ကဒီလိုပြောကောင်းစွာသောတိုက်လံခြင်းကိုငါပြုပြီးပြရသောလမ်းကိုအစုံထိတိုင်အောင်ငါပြပြီးယုံကြည်ခြင်းတရားကိုစောက်ရှောက်ပြီးယခုမှစ၍ဓမ္မတော်ဘူသည်ငါဖို့တိုထားလျက်ရှိထိုနေ့ရက်၌တရားသဖြင့်စီရသောသူတည်ဟုသောတခေဖျားသည်ထိုတော်ဘူကိုငါ၌အပ်ပေးတော်မူ၏ထိုမြမကပေါ်ထွန်းတော်မူခြင်းကိုတောက်တသောသူအပေါင်းတို့၌လည်းအပ်ပေးတော်မူ၏ဆိုတော့ရှေပေါ်လို့ပြောတဲ့စကားတကယ်ကိုခွန်အားရစရာကောင်းတာဖြစ်တယ်ဆိုတော့
ကောင်းစွာသောတိုက်လံခြေကိုငါပြုပြီးပြရသောလမ်းကိုအစောက်ထိတိုက်အောင်ပြေးပြီးတယ်ယုံကြည်ရေးတရားကိုစောက်ရှောက်ပြီးတယ်ဆိုတော့ရှေပေါ်လူလောကကြီးမှာသူတက်ရှင်ရခြင်းအကြောင်းရင်းเนาะအစောက်ထိတိုက်အောင်ရှေပေါ်လူပြုပြီးဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဟာလေလုယာဆိုတော့ဘာယေမဆိုเนาะကျွန်တော်တို့ကအဖို့ခပြရတာဖြစ်တယ်ကျွန်တော်ယုံကြည်ခြင်းမှာလဲကျွန်တော်တို့တိုက်လာဖို့လဲလိုအပ်တာဖြစ်တ
si la wa sura tu a babi ole sura tu ale maca ke no atau tu matu a thai ko tu a biro ma pe no tu le tapi pai ro ma pe le wa sura tu ale siapa tu ole mikla saukani pesa dia mian sutan ole ha ane tu ole senha la wa no sura pesa dia sutan sura babi ole da kau ni aje tu cepi dia wa no sura jurat aju je no sura sutan ni amar tapi masih nabi ole sura tu pihon dek yang aku bawa, sura, emak bawa teriak le, sura, no, cenderu apa aku pece bawa, sura, sopir je tak ku cari bisu ino, nafsu tu aku bahpi dek le, sura, apa aku cenderu peya mahpi dek bawa, apa aku pece, emat ama luar dek sura, cenderu tu yang aku pihon bawa, sura, di mana si polu pihon dek atai bawa, si polu pihon dek atai, piye dek langgu asauti atai aku pihbi, no, sura, yoji je dek aku le, sao sao pih dek. Kau sah doa, tak lagi aku ngapiu biri. Surah laut yang me yare, tu piu yang me yare, tu asauti dia tu laut tuare surah cunor tu yara biri. Surah tiaga cunor tu ye yauji tu tiaw ni ne imatama be ayici de ayat kupi de. No cunor tu tuwe tapi ama be cunor iya ni de yauji tu de mahobane. No laut me sulah asauti dia laut tu yauji tu de pibo tu. Kita yang nak ku lay mesul eh, asal di tengah lay to yauji tu dia, pihon tu, ini dah mah yauji dah pihon. Baca le sura tenis gara ya, mimiu cina jahre macam cina caya lah pihon. No, acau mimiu caw, no, di luka kita ku meyauji dah, no, kita ku pelajar ni tu ya yauji tu sun lay dah pihon. Alamiu mahupun eh, tergebe cina ro beche ni be cina ro caw ni ya, asal di tengah cina ro now lay to yauji tu dia, pihon tu, yauji dah pihon. Amin. Sura cina macam mana letak dia buat ni, no, sura, cina, ikan ni matual lagi mah, cina api ko, kopi dah macam api ko, cina api ni, api, cina amur awe sang, amur awe sang ni, no, amur awe sang ni, api ko cina api ni, sura, miba ni ni ama sura dah tegak, beliau ni tinggal tu kulai pihak api mah, no, sura cina api ada, tu leh nyai ro si sang, no, sura cina ro ye mita azu, cina ro ye mioyo mah, amur awe sang ni, lain lain masih usah, no, so cina api cina piolai deh, no api cina muda sangat cina, tapi cina api no tu leh jangan leh alau deh mati bau, tengah no kai mara beliau leh yauji tu dia, naga pada mana lama ya tidak naga pada tidak yauji tu dia leh mahu bau, tapi tu piolai deh zaka aku cedih no cina ye nalu dah deh masih deh lo zaka lawan no, so ada apa leh so ngata deh mesau yang melanga meluai buat, tapi di langgu mesui cebisui deh, asauti tayang mesau bu lumeh deh, so alu piok deh wana, so asauti tayang mesau bu tu sura, adi zakluwa, beliau le, cina ye nalungna deh mah, mera beliau le, swelan deh zakat kumpi deh wana, so di masih poluwa le, asauti tayang, no di lumiu ayaga, di lumiu beliau le, di mana naga pada tayang wana, so ayangu yizi deh pide, no kunarwa piok deh lumeh, cina lo jahre mara, no kuye Jui cilek ada apa mah, no? Pihak korang kau di jui cilek ada apa? Baca le sura pihak ya, cina logo jui cilek pay kui pihau. Sura di poma, kau ni cina sura ni lo ya. Baca le sura cina logo free web pihau. Sura di poma di kau ye sopir cilek poma, cina pihak biro mah tau tak cilek mana? Tak halip ya, tau tak cilek ada kama. Wow, no tak ada lagi ada beliau mana? Di langgu cina jui dah mamiya mabi lah mana? Alamio alamio tu ira jui cina. Tapi siapa yang jodoh lo, hujung kau mabiu, sura pol, segala apa pola tu, sura hujung kau mabiu, sura, beliau mana, tapi no atau lo, beliau biar minum asin aja dia kama, di langgu, no di dia di kaji gua, lekana kama, bawa makau sura, supaya jadi kulo cina tu berjauji dah, pade, sura, mati mana kaji minglale, kanzaya dah pade, sura, beliau le, macau cina, ya le cium ya dah pade, tapi di teh, pujauji dah, ada pihak di teh.
ကြည့်တဲ့အမှုတွေကိုဖျားတယ်ပြုမယ်ဆိုတာကတော့အထူးပဲယုံကြည်တာဖြစ်တယ်เนาะထိုနေ့တူဒီမှာရှိတဲ့မိတ်ဆွေတွေလည်းပဲဒီမှာရှိတဲ့ညီကောင်မောင်နှမတွေလည်းပဲအဲ့လိုဘယ်လိုကျွန်တော်အထူးပဲယုံကြည်တာဖြစ်တယ်ဒီတော့ဒီအပေါ်မှာเนาะဖျားသခင်ရဲ့နောက်တော်တို့ကျွန်တော်တို့လိုက်မယ်လို့เนาะခရစ်တော်ရဲ့နောက်ကိုကျွန်တော်တို့လိုက်မယ်လို့ကျွန်တော်စုပ်ဖြတ်တဲ့ရက်ကเนาะအဲ့ဒီနေ့
တကယ်ကိုเนาะဘယ်လိုမလဲကြွေဝတဲ့လူတယောက်ကတခေယေရှုထံမှာလာလေတခေယေရှုထံမှာလာတဲ့အခါမှာသူကဘာပြောလဲဆိုတော့เนาะဘယ်လိုမလဲဒီကြေဝတယ်လေเนาะဆိုတော့ပညတ်တော်တွေလဲသူအာကြစ်နိုင်တယ်ဒါပေမဲ့အဲ့ချိန်မှာတခေယေရှုကသူ့ကိုတခုံးပြောလိုက်တဲ့အခါမှာဗောနော်ဆိုတော့ချီတမြဥစ္စာတွေကိုရောက်ပြီးတော့မှသူ့ရဲ့နောက်ကိုလိုက်ပါဆိုပြီးတော့မှတခေယေရှုသူ့ကိုပြောတာဖြစ်တယ်ဆိုတော့သူ့အနေနဲ့စဉ်းစားကြည့်လိုက်သူလောက်နိုင်တဲ့အရာတော့သူအားလုံးလောက်လိုက်တာဖြစ်တယ်လောက်နိုင်တာဖြစ်တယ်လောက်နိုင်တဲ့အတိုက်အတာတခုတော့ရှိတာဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာလေတကယ်ရှုကသူ့ကိုပြောတယ်နော်မိရဲ့စီးစိတ်ရှိသမျှကိုရောင်းပြီးတော့မှငါနောက်တော့လိုက်ပါလို့တကယ်ရှုပြောတဲ့အခါမှာလေသူကလုံးဝနော်ခေါင်းငုပ်ပြီးတော့မှထွက်သွားတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒီလူရဲ့နေရာမှာစဉ်းစားကြည့်လိုက်နော်ဒီလူရဲ့နေရာမှာစဉ်းစားကြည့်လိုက်သူကတကယ်တမ်းကျတော့သူ့ရဲ့စီးစိတ်ကိုသူဆုပ်ရှုပ်တာမဟုတ်ဘူးနော်သူ့ရဲ့ပိုင်ဆိုင်မှုကို तू စောက်ချိုးတာမဟုတ်တကယ်လို့ तू စောက်ဖြတ်ချက်ချလိုက်မယ်ဆိုရင်စဉ်းစားကြည့်လိုက်ခရစ်တော်နဲ့နော်၃နဲ့၃မုံညီပါလောက်အတွေ့အကြုံခရစ်တော်နဲ့အတူတွားလာရမယ်အတွေ့အကြုံကို तू စောက်ချိုးတာဖြစ်တယ်စီးစိတ်ပဲ तू စောက်ချိုးတာမဟုတ်ခရစ်တော်နဲ့ तू တွားလာတဲ့အတွေ့အကြုံကို तू စောက်ချိုးသွားတာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့မြင်နိုင်ဖို့အတွက်နော်အရေးကြီးတာဖြစ်တယ်ဆိုတော့ခရစ်တော်နောက်လိုက်တဲ့ခါမှာဒီမှာအဖို့ခပေးဖို့လိုအပ်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့ခရစ်တော်ရဲ့နှောက်ကိုလိုက်တဲ့ခါမှာလေလူတွေအများစုလာပြီးတော့မှခရစ်တော်ထံကနေပြီးတော့မှသူ့ရဲ့တပည့်တော်ဖြစ်ချင်တာဖြစ်တယ်။သူ့ရဲ့နှောက်ကိုလိုက်ချင်တာဖြစ်တယ်။ဒါပေမဲ့ခရစ်တော်ကသူတို့ကိုချစ်ရှင်းလေးပဲပြောတာဖြစ်တယ်။ဆိုတော့အများစုကခရစ်တော်ရဲ့နှောက်ကိုဘာကြောင့်လိုက်တယ်လဲဆိုတော့နမိတ်လက္ခဏာကိုမြင်ချင်တဲ့အတွက်ကြောင့်မလို့နော်ခရစ်တော်ကလည်းတကူပြနေတာဖြစ်တယ်။ခရစ်တော်ကလည်းနော်မဖြစ်နိုင်တဲ့ရတဲ့ကိုခရစ်တော်ကလှုပ်ဆောင်နေတာဖြစ်တယ်။ဆိုတော့ဒီအပေါ်မှာနော်ကျွန်တော်မြင်နေရတဲ့အပေါ်မှာသူတို့ကကြည့်ပြီးတော့မှခရစ်တော်ရဲ့နှောက်ကိုလိုက်နေတာဖြစ်တယ်။သူတို့မသိတာဘာလဲဆိုတော့ဘာကြောင့်လဲဆိုတော့နောက်ဆုံးတော့အချိန်မှာခရစ်တော်နော်လက်ဝါးကားတဲ့အပေါ်မှာမတက်ခင်မှာသူတော်တော်များနမိတ်လက္ခဏာမလှုပ်တော့ဘူးဖြစ်တယ်။နမိတ်လက္ခဏာမလှုပ်တော့ဘူးဖြစ်တယ်။ဒါပေမဲ့အဲ့ဒီအချိန်မှာသူနဲ့အတူသူ့ရဲ့ဘေးနားမှာတစ္ဆာရှိတဲ့သူ့ရဲ့တပည့်တော်တွေပဲကြံတော်တာဖြစ်တယ်။လူတော်တော်များကသူနဲ့တော့ဝင်းနေတာဖြစ်တယ်။လူသူ့ရဲ့နောက်ကိုအဲ့ချိန်မှာတော်တော်များကမလိုက်တော့ဖြစ်တယ်။သူ့ရဲ့စကားကိုလည်းလူတော်တော်များနားမထားတော့ဖြစ်တယ်။အလူအနည်းစုကတည်းကသူ့ရဲ့နောက်ကိုလိုက်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာလေခရစ်တော်ရဲ့နောက်ကိုလိုက်စရာမကောင်းတဲ့အချိန်ဖြစ်သွားတယ်။လူတွေကအများစုကြည့်တယ်မဟုတ်လား။အများစုဖက်မှာတော့ဘူတော့မှနစ်သက်ကြတယ်။ပေါ်ချကြတာဖြစ်တယ်ဒါပေမဲ့တကယ်ပဲဘယ်သူမှမလိုက်ချေတော့တဲ့အချိန်ကျရင်တကယ်ပဲကိုယ်လိုက်ချေသလားဆိုတော့မိကိုမျိုးကိုကျွန်တော်တို့မင်းဖို့လိုအပ်တာဖြစ်တယ်နော်ဆိုတော့ turn to no ရဲ့တက်တာကိုလည်းဒီလိုပဲကြည့်လိုက်လူတွေတော်တော်များနော်အာဘယ်လိုရလဲဒူးစရာကိုသူတို့ပြုတ်တဲ့ခါမှာ no ရဲ့ကမပြုတ်ဘူးဖြစ်တယ် no ရဲ့ကဖျားတခင်နဲ့အတူသွားလာတယ်ဆိုပြီးတော့မှစံစာကပြောတာဖြစ်တယ်ဆိုတော့လူတွေတကပါလို့ပြည့်စည်သွားတဲ့ခါမှာ no ရဲ့ကဖျားတကယ်ဘက်မှာယက်တည်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဖျားတခင်နဲ့အတူသွားလာတဲ့ခါမှာနော်အနေစုအပလူရောင်းနဲ့လောက်တဲ့အရာတခုကိုကျွန်တော်တို့လောက်အောင်လောက်ရပါလိမ့်မယ်။အာမင်။ဆိုတော့သူများပြောတယ်လို့ကျွန်တော်တို့ကပြောလို့မရတော့။အထူးသဖြင့်နော်အမှုတော်ဆောင်မဲ့သူတွေကျွန်တော်တို့ဒီလမ်းကြောင်းမှာကျွန်တော်တို့ရွေးချယ်တဲ့သူတွေသူများပြောတယ်လို့ကျွန်တော်တို့ပြောလို့မရတော့။နော်။သူများလောက်တယ်လို့လည်းကျွန်တော်တို့လောက်လို့မရတော့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘက်ကအဖို့အခပေးရတာဖြစ်တယ်။ဆိုတော့ to need to နော်အဖေတရားဖြစ်လာတဲ့အခါမှာလည်းအဖို့အခပေးရတာဖြစ်တယ်။အရင်လိုမျိုးအချိန်နော် border နဲ့တွတ်တွတ်လာလာလှုပ်ရှားလို့မရတော့။ဘာကြောင့်လဲဆိုတော့ကို့မှာတာသမီရှိတာဖြစ်တယ်။ဒီတာသမီကိုကပြုစုပြောထားရမှာဖြစ်တယ်။နော်အဖိုးအခကျွန်တော်တို့ကပေးရတာဖြစ်တယ်ဆိုတော့ဒီမှာဒီနေ့မှာတော့ကျွန်တော်ဘသူကိုရင်ညိုးပြီးတော့မှခွာပေးချင်တယ်လဲဆိုတော့ဘသူရဲ့အသက်တာကိုကြည့်ပြီးတော့မှပေတရုရဲ့အသက်တာကိုကြည့်ပြီးတော့မှကျွန်တော်ခွာပေးချင်တာဖြစ်တယ်ဆိုတော့ပေတရုကတကယ်ပဲတပည့်တော်တွေထက်မှာတကယ်ဘလို့ရလဲကျွန်တော်တို့ပုံမှန်စကားနဲ့ပြောမယ်ဆိုတော့တပည့်တော်တွေထက်မှာတကယ်ပဲနော်လုံးဝနာမည်ကြီးတဲ့တပည့်တော်တယောက်ထက်မှာပါတယ်သူနဲ့ယောဟန်နဲ့ပေါ့နော်ဆိုတော့ဒီနေ့ကလည်းမတိမ်မရေးပဲဆိုတော့ယောဟန်လည်းသူ့စာကိုသူရေးတဲ့အခါမှာလည်းသူလည်းဆရာပဲသိတယ်မဟုတ်လားခရစ်တော်ချစ်တဲ့တပည့်တော်ဆိုပြီးတော့မှသူလည်းဆရာပဲဆိုတော့ပေတရုလည်းပဲနော်သူ့ရဲ့တပည့်တော်ထက်မှာဒိတ်ဒိတ်ကျဲပဲနော်လုံးမယ်ဆိုလည်းအရှိကလုံးမဲ့သူဖြစ်တယ်ဆိုတော့သူ့ရဲ့အသက်တာတကယ်ပဲဖျားတကယ်သူ့ကိုတကယ်ပဲသခင်ယေရှုသူ့ကိုခေါ်တဲ့အချိန်သူ့ရဲ့အသက်တာတလျှောက်လုံးမှာလည်းပဲဒီလိုပဲသူပါလေအာနယ်ချက်တွေအများကြီးရှိတယ်ဆိုတော့ကျွန်တော်တွေးရတာဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာတော့
ကျွန်တော်တို့ဘာကိုအာဘယ်မှာကြည့်မလဲဆိုတော့ဒီပေတရုရဲ့အသက်တာပေါ့နော်ဆိုတော့ပေတရုရဲ့အသက်တာဒီရှေလုကာနော်ရှေလုကာခဏလေးမေ့တော့မေ့သွားဒီရှေလုကာခရစ်ဝေထဲမှာပေါ့နော်ရှေလုကာခရစ်ဝေထဲမှာဒီမှာပေတရုရဲ့အသက်တာကိုကျွန်တော်တို့အာတွေ့ရတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့မှာဘာပြောတယ်လဲဆိုတော့နော်တရားရောက်တော့အခါတဲ့ဂေနေဒရအိုင်နာမှာယက်နေတော်မူ၍လူများတို့သည်ဖျားသခင်ဤနှုတ်ကပတ်တရားတော်ကိုနားထောင်ခြင်းကိုတော်အနီးသို့တိုးဝေကြစေတွင်ကာနာမှာစိုက်သောလေနစည်းကိုမြေတော်မူ၏တဲ့ဒါကပေတရုရဲ့အစသူ့ရဲ့ခေါ်ခြင်းဖြစ်တယ်နော်သူရဲ့အစသူရဲ့ခေါ်ခြင်းဖြစ်တယ်ဆိုတော့တငါတို့ဒီတဲ့လေတဲ့ကထွက်ရေးပိုက်ကိုတို့ကိုစေးလျှော်လျက်နေကြဤတဲ့ထိုလေတို့တွေတဲ့ရှိမုံဤလေတဲ့တို့ဝေတော်မူပြီလေလေကိုကားနာမှာအနှဲငယ်ခွာပွတ်စေခြင်းကရှိမုံကိုအခွင့်တောင်းတော်မူဤတဲ့ထိုလေပေါ်မှာထိုင်လက်လူများတို့ကိုစုံမဩဝါဒပေးတော်မူဤတဲ့ဆိုတော့ဒါကပေတရုရဲ့ပထမဦးဆုံးသူရဲ့ခေါ်ခြင်းဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာဖြစ်တယ်နေစင်เนาะသူပုံမှန်လုံနေတဲ့အလုတ်တစ်ခုဖြစ်တယ်ဆိုတော့သူ့ရဲ့အလုတ်เนาะတကယ်ပဲသူကျွမ်းကျင်တဲ့အလုတ်တစ်ခုဖြစ်တဲ့ဒီတငါလုပ်ငန်းပေါ့เนาะဆိုတော့အဲ့မှာဘာတွေ့ရတယ်လဲဆိုတော့ဖြစ်ချင်တော့เนาะအဲ့နေ့ကတကယ်ရှုကတရားဟောတယ်เนาะတရားဟောတဲ့အချိန်မှာလူထုတွေကတကယ်ရှုရဲ့နှောက်ကိုလိုက်လာတာဖြစ်တယ်နောက်လိုက်လာတဲ့အခါမှာတကယ်ရှုကလည်းကာနာမှာရောက်တဲ့အခါမှာเนาะပေတရုကိုပေတရုရဲ့လေကိုနော်ငါပြီးတော့မှအနှဲငယ်ခွာဖွေးစေခြင်းကပြောတဲ့အခါမှာပေတရုကလည်းပဲနော်စဉ်းစားကြည့်လိုက်သူရဲ့ပိုက်ကိုတော့သူလျှော်ပြီးပြီနော်စေးလျှော်ပြီးပြီနော်ပလိုရမလဲတနည်းအားဖြင့် night shift စင်းတယ်ပြန်လာတယ်မနဲ့မှအိပ်ဖို့စေသည်ရှိပြီတည်တယ်မလားအိမ်မဲ့အချိန်ရလာပြီဒါမဲ့အဲ့ဒီအချိန်မှာမှနော်တကယ်ရှုကလာပြီးတော့မှနော်အုပ်စုလိုက်လာပြီးတော့မှတရားဟောဖို့အတွက်နော်လေထဲကိုတက်လာပြီးတော့မှကာနာမှာနည်းနည်းခွာပြီးပါဆိုပြီးတော့ပြောတဲ့အခါမှာဝေါ့အဲ့ချိန်မှာပေတရုကလည်းမငြင်းဘူးနော်ပေတရုကလည်းမငြင်းဘူးသူ့ရဲ့ဒီမှာသူ့ရဲ့စိတ်နှိမ့်ချချင်လို့ကျွန်တော်မြင်တွေ့ရတာဖြစ်တယ်သူ့ရဲ့နော်ဒါမှမဟုတ်ဆိုလဲနော်တကယ်သူလဲအာဒီလိုပဲကြည့်ပြီးတော့မှဒီလူကဘာလူလဲပေါ့နော်အဲ့လေခတ်တတီနဲ့ဆိုတော့အဲ့လိုမျိုးလဲဖြစ်ဖြစ်မှာသူလဲဒေါသနည်းနည်းကြည့်ရဆိုတော့နည်းဆရာထားနည်းနည်းပြချီလဲဖြစ်အောင်ဖြစ်မှာပေါ့ဆိုတော့အဲ့ချိန်မှာငါတကိခရစ်တော်ကသူ့ရဲ့လေကိုငားတယ်ငားတဲ့အခါမှာ तू ကလက်ခံပေးလိုက်တာဖြစ်တယ်เนาะခရစ်တော်ကလည်းခွာပေးပါဆိုပြီးတော့မှခွာလိုက်တာဖြစ်တယ်ဆိုတော့အဲ့မှာတကိယေရှုကသူ့ရဲ့လေကိုအတုပ်ပြုတ်ပြီးတော့မှဒီလိုပုတ်ပစ်ခဲ့တော့အတုပ်ပြုတ်ပြီးတော့မှနှုတ်ကပတ်တော်ဆုံးမဩဝါဒကိုပေးတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်เนาะသူ့ရဲ့လေကိုအတုပ်ပြုတ်ပြီးတော့မှဆုံးမဩဝါဒပေးတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ထိုနည်းတူပဲเนาะကျွန်တော်တို့ရဲ့အသက်တာမှာလည်းကျွန်တော်တို့เนาะဖခင်တခင်ကကျွန်တော်တို့ရဲ့အသက်တာကိုအတုံးပြုတ်ပြီးတော့မှလူတွေနှုတ်ကပတ်တော့ကြားရစေဖို့အတွက်ဒီမှာအလို့တော်ရှိတာဖြစ်တယ်။အာမင်။ဆိုတော့စဉ်းစားကြည့်လိုက်ဒါကပေတရုမိခိုတဲ့အရာတစ်ခုဖြစ်တယ်။သူ့ရဲ့လေကသူမျက်နှိုးတဲ့အရာတစ်ခုဖြစ်မယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်။ဒါသူ့ရဲ့ဝမ်းစာဖြစ်တယ်။သူ့ရဲ့ career เนาะဘဝတစ်ခုလောက်ဘယ်ပုံမှာမူတည်လဲဆိုတော့ဒီလုပ်ငန်းပုံမှာမူတည်တာဖြစ်တယ်။ဒါမဲ့ခရစ်တော်ကတောင်းတဲ့အခါမှာပေတရုကလုံးဝเนาะနှခါမစင်းစားမနဲ့ तू ကချက်ချင်းပေးလိုက်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။ခရစ်တော်ကလည်းချက်ချင်းအမှနေရာယူလိုက်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။အာမင်။ဆိုတော့ဖခင်တကယ်ကိုယ့်ကိုကောင်းချီးပေးတဲ့ရာเนาะဖခင်တကယ်ကိုယ့်ရဲ့လက်ထက်ကိုပေးဘယ်လိုမှလည်းအနာတဲ့အရာကိုကိုကသူတစ်ပါးအတွက်ကောင်းချီးဖြစ်ဖို့အတွက်လိုအပ်တာဖြစ်တယ်။သူတို့ဘာအတွက်ကောင်းကြီးဖြစ်စေဖို့အတွက်ဘုရားသခင်ကိုယ်အဲ့ဒီပထမဦးဆုံးเนาะပထမအချိန်မှာကိုယ်ကောင်းကြီးပေးတာလဲဖြစ်ကောင်းဖြစ်နေတယ်ဆိုတာကျွန်တော်သိစေချင်တာဖြစ်တယ်เนาะဟာလေလုယာဆိုတော့เนาะဆိုတော့လူတွေမြောက်များစွာအတွက်ကောင်းကြီးဖြစ်ဖို့အတွက်ဖြစ်မယ်เนาะလူတွေမြောက်များစွာအတွက်နှုတ်ကပတ်တော်ကြားရဖို့အတွက်ဖြစ်မယ်เนาะဘုရားသခင်ကိုယ်တစ်ခုပေးတဲ့အခါမှာเนาะဘုရားသခင်ကိုယ့်ရဲ့လေကိုအသုံးပြုချင်အားဖြစ်ပေါ့เนาะဆိုတော့ပေတရုနေရာမှာစဉ်းစားကြည့်လိုက်ပုံမှန်လုံနေကြအလုပ်တစ်ခုเนาะသူဘယ်တော့မှစဉ်းစားဘူးမှာမဟုတ်ဘူးတနေ့ကျတကယ်ယေရှုကသူ့ရဲ့လေပေါ်မှာတက်လာပြီးတော့မှတရားဟောမယ်ဆိုတာ तू စဉ်းစားမှုမမဟုတ်တရားစကားကိုဘယ်ချင်းဘယ်လိုမျိုးနေရာမှာကြားရတယ်လဲဆိုတော့တရားစရာမှာဘိမ့်မှာတော့မှအဲ့ဒီနေရာမျိုးမှာပဲနှုတ်ကပတ်တော်ဝင်ကားလေးရှိတာဖြစ်တယ်ဒါပေမဲ့ပေတရုစဉ်းစားမိမှာဟောတကယ်ယေရှုကသူ့ရဲ့လေကိုအသုံးပြုပြီးတော့မှလူတွေမြောက်များစွာဆုံးမဩဝါဒပေးမယ်ဆိုတာ तू ဘယ်တော့မှထင်မှာမဟုတ်သူနည်းတို့ကျွန်တော်ယုံကြည်တာဘာလဲဆိုတော့ဖျားတကယ်ကလည်းဒီလိုပဲ
no timme timme de ya phya ge te ko pe tha de a di a lou phya ge a tou pyu bi ma lu de myaw mya soa twe tu ye tadin saka ko cha bo twe le phit kaw phit nai da phit de maysui no takay shu ko myin nai bo twe le phit kaw phit nai da phit de maysui sia ta ga sia ta pyo de saka ko chuno a ya tabo ja da phit de a di tu ba pyo le so do tchot lu de ga de tu de ye bwa ma te de thi chan san au so da tu tro phat bu ma ma ho de da mae tu tro phat bu mae chan san au ga do te ye atat da phit me de so do စဉ်းစားကြည့်လိုက်เนาะကိုယ့်ရဲ့လှုပ်ဆောင်နေတဲ့အရာတခုကိုတကယ်ပဲเนาะခရစ်တော်ရဲ့လက်ထံမှာရောက်လာတဲ့ခါမှာလူတွေမြောက်မြောက်တဲ့ကောင်းကြီးဖြစ်တယ်ဆိုတာကျွန်တော်တို့အာတွေ့ရတာဖြစ်တယ်ဆိုတော့စကားတော့ပြတ်တော့အခါတဲ့ယင်နဲ့ရရတော့ရွှေ့အောင်လောက်ပိုက်ကိုကိုချွေးငါးကိုအုပ်ဆန်လောက်ရှိမုံအာမိတ်တော်မူ၏တဲ့ဆိုတော့ပထမမှာတော့သူ့ရဲ့လေကိုတုံးတယ်သူ့ရဲ့လေကိုကာနာကာနာ
တို့နားထောင်လားမနားထောင်လားတော့မသိဘူးဒါပေမဲ့ဒီမှာဒုတိယအမိတ်ရောက်လာပြီเนาะဒုတိယအမိတ်ကဘာလဲဆိုတော့ဘလူးရောင်းနဲ့ရင်းတဲ့ရာကိုရွှေ့ပါတယ်ရင်းတဲ့ရာကိုရွှေ့ပါเนาะဆိုတော့ဒါဒုတိယအချိန်ရောက်လာရင်းတဲ့ရာကိုရွှေ့ပါဆိုတော့ပေတရုကကျွန်တော်တကယ်ဒီချိန်မှာတော့သူလည်းမခံနိုင်တော့သူလည်းတဖြည်းဖြည်းနဲ့ဆိုတော့ဒါဒုတိယအချိန်ဖြစ်လာပြီဆိုတော့နည်းနည်းပါတော့ပြတ်တုတ်ပြန်ရမှာပေါ့ဆိုတော့เนาะဆိုတော့သူလည်းကြားဘူးပါပေါ့ဘာကြောင့်လဲဆိုတော့တကယ်ယေရှုကသူတို့နေတဲ့နေရာနဲ့เนาะဒီသူတို့နေတဲ့နေရာကတိတ်မနီးမွေးဘူးဆိုတော့เนาะဆိုတော့သူရဲ့တကယ်ရှုရဲ့เนาะလောကအဖေဖြစ်တဲ့ဒီယောသတ်ရဲ့အကြောင်းကိုလည်းသူတို့ကတော့သိမှာလေเนาะဆိုတော့ဒီဘလူးရောင်းလည်းလက်သမားရဲ့သားเนาะလက်သမားအလုပ်ဖြစ်တယ်ဆိုတော့ပေတရုကလည်းရေပေါ်မှာပဲကြီးပြစ်လာတဲ့သူเนาะဒီလုပ်ငန်းကိုတကယ်ဒါသူ့ရဲ့ profession ဖြစ်တယ်ဒါသူ့ရဲ့ career ဖြစ်တယ်ဒါသူ့ရဲ့ဝန်ဆာဖြစ်တယ်ဒီနေရာမှာတော့เนาะဒီလုပ်ငန်းပေါ်မှာတော့အင်မတားကသူကျွမ်းကျင်တာဖြစ်တယ်ဒါပေမဲ့ခရစ်တော်တောင်းတဲ့အခါမှာတော့ဒီအချိန်မှာเนาะရင်းနဲ့ရတော့ရွှေ့ပါပိုက်ကိုကိုချပါလောဟုပြောတဲ့အခါမှာဟာအဲ့တော့ပေတရုကဘလို့ပြတုတ်ပြလဲဆိုတော့ရှိမုံကလည်းတခေကျွန်တော်တို့ဒီတဲ့တညလို့စူးစမ်းတော့လေတကောက်ကိုမြမရပါသို့တော်လည်းအမိတ်တော်ရှိလေပိုက်ကိုကိုချပါမိဟုရှောက်လေ၏တဲ့ဆိုတော့ညင်းတော့ညင်းတော့ညင်းချင်တယ်ပေါ့နော်ဆိုတော့ညင်းတော့ညင်းချင်တယ်ဒါပေမဲ့တညလို့စူးစမ်းတယ်သူရဲ့ excuse နော်သူရဲ့ excuse ကတညလို့စူးစမ်းတယ်တညလို့စူးစမ်းတယ်တကောက်မှမရဘူးဒါပေမဲ့အမိတ်တော်ရှိလေတဲ့ပိုက်ကိုကိုချမယ်လို့နော်ပေတရုကယေရှုကိုပြောလိုက်တာဖြစ်တယ်ကိုရောအမိတ်တော်တိုင်ဖြစ်တယ်နော်ကိုရောအမိတ်တော်တိုင်ကိုရောအမိတ်တော်ရှိတယ်ဆိုရင်ချမယ်လို့ပြောတာဖြစ်တယ်ဆိုတော့ဒီနားလေးမှာနော်ပရမခတလေးနောက်ပြဆုပ်ပြီးတော့မှပြောမယ်ဆိုရင်နော်သခင်ယေရှုကပေတရုရဲ့လေကိုရွေးတာကလည်းကျွန်တော်ထင်တာအချင်းကြီးသူရွေးတာမဟုတ်ရွေးချက်ရှိရှိနဲ့သူရွေးတယ်လို့ကျွန်တော်သူပဲယုံကြည်တာဖြစ်တယ်ဘာကြောင့်လဲဆိုတော့အမလေးတွေနဇီးမကရှိမယ်လို့ကျွန်တော်သူပဲယုံကြည်တာဖြစ်တယ်တခြားလေတွေလည်းရှိမှာဖြစ်တယ်ဆိုတော့ခရစ်ပေတရုကသူ့ရဲ့လေကိုအတုံးမပြုတ်ခိုင်းဘူးဆိုလဲတကယ်ရှုကတခြားလေကိုဘယ်လိုရမလဲတုံးပြုတ်သွားမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်ဘာကိုခွာပေးတယ်လဲပေးချစ်တယ်လဲဆိုရင်ဖရာသခင်ရဲ့နှလုံးသားထဲမှာဒီကအမြဲတမ်းပဲနံပါတ်1နေရာမှာယူထားတာဖြစ်တယ်ဟာလေလုယာဆိုတော့ you are always his first option second option မှာရှိတဲ့သူတွေမဟုတ်နံပါတ်1နေရာမှာရှိတဲ့သူတွေဖြစ်တယ်အာမင်ဆိုတော့ဒီမှာအမိတ်တော်ရှိရတဲ့ပိုက်ကိုကိုချပါဆိုပြီးတော့မှပိုက်ကိုကိုချမယ်လို့ပေတရုကပြတုတ်ပြတာဖြစ်တယ်နော်ဒီမှာဘယ်လိုရမလဲခွာကျွန်တော်ပိုက်ရင်လည်းကျွန်တော်တကယ်ကိုခွာရတဲ့အရာတစ်ခုကဘာလဲဆိုတော့တကယ်ယေရှုကအမိတ်ပေးတာဖြစ်တယ်တကယ်ယေရှုကပိုက်ကိုချတဲ့သူမဟုတ်တကယ်ယေရှုရဲ့အလုပ်ကဘာလဲဆိုတော့ဒီမှာပေတရုကိုအမိတ်ပေးလိုက်တာဖြစ်တယ်။ဒါမဲ့ပေတရုရဲ့အလုပ်ကဘာလဲဆိုတော့သူကျွမ်းနေကြအလုပ်ကိုသူဆက်လုပ်ဖို့ဖြစ်တယ်။အာမင်။ဆိုတော့သခင်ယေရှုကပေတရုရဲ့ပိုက်ကိုကိုယူပြီးတော့မှပိုက်ကိုကိုချလိုက်တာမဟုတ်။သူကအမိတ်ပဲပေးပြီးတော့မှပေတရုကိုယ်တိုင်သူလောက်နေတဲ့အရာကိုသူဆက်လုပ်ဖို့ဖြစ်တယ်။ဟာလေလုယာ။ဒိုနီတူပဲဖျားတကယ်အစ်ကိုကောင်းချီးပေးတဲ့အခါမှာတော့မိုးကောကေပေါ်မှာရွှေထုတ်ဝေထုတ်ကိုချပေးမှာမဟုတ်ဘူး။ဖျားတဲ့တေကိုကောင်းချီးပေးမဲ့အခါမှာတည့်ရဲ့လက်ထက်မှာတည်လုံနိုင်တဲ့အရာကိုသစ်ဆက်ပြီးတော့မှလှုပ်ဆောင်ဖို့အတွက်ပဲဖြစ်တယ်။အာမင်။ဆိုတော့ဖျားတဲ့ခိုင်းတဲ့ကိုကလှုပ်နေတာဖြစ်တယ်။ကိုကဘလို့လှုပ်ချင်တဲ့အတိုင်းကိုလှုပ်တာမဟုတ်ဘဲနဲ့သခင်ယေရှုခိုင်းတဲ့ကိုကလှုပ်နေတာဖြစ်တယ်။စဉ်းစားကြည့်ရင်တော့တစ်ဖက်ချမ်းမှာလူတွေကတရားစကားနားထောင်ရဲဆိုတော့အများကြီး
ตรงกูจิมาไปพี่เลยเนาะชาตัวตั้งอาเดเลยตะกี้เปตรุเยลีกูจิมาไปเลยฮอดดิลูกะอ่ะเปลี่ยวเลยนิเบจิมาอ๋อกุญชาเลยสุดแล้วเนาะไปกุญชาเลยสุดแล้วบาเมียเลยลูกดิลูกะยูนี่ด่าละเนาะแต่เพื่อนลูกเยอเมียมาเราตรงเล่าหนี้ได้อย่างก็เราตรงเปลี่ยวเลยท้องซาเล่าหนี้จะอย่างตะกูมาเอาไปลูกดิลูกะมีนะพี่เด้แต่เมื่อตะกี้เยชูเยอไม่ต่อได้เนาะเปตรุกะไปกุญชาได้พี่เด้ฮาลิลูยาสุดแล้ว นั่นไม่เล็กนะครับเพื่อมาจันทร์ทุยาเลสโรไปกูชาเดนี่มาจันทร์ทุยาเลพี่เด้ปีตรุก็ตุยตุเล่าตัดเดียกูมาตุเล่าเดียกข้ามาไม่เล็กนะตุยาเลพี่เด้ฮาเลลูยาทุนี้ตุตัวบัวชิเลดิลูเวจันทร์เราเล่าตัดเดียกูจันทร์เราก็เปลี่ยวเลยพยายามที่จะสกัดเราเลยจันทร์เราเล่าบิดามาอดียากาตัวบัวลามาพี่เด้อเมสุดาพยายามที่คุณน่ะพิจารณาเลยเนาะจันทร์เราวงได้จีเนาะช่วยท่องวิธีพยายามที่จะชักพิมามูจันทร์เราเนี่ยเล่าเท่ามาจันทร์เราเล่าเนี่ยจะอายาตะคู่
muade. Tapi adi mau ngalu ne ngana kau piang mau tuh. Duga tahu juga tersuruh. Tapi orang seni awak tahu juga. Tapi dia juga mau ngalu ne ngana kau cuci nama. Tapi orang dia letih mah. Cakap lagi tapi dia. Tapi adi mau ngalu ne ngana kau lurus itu tuh apa ya tapi dia. Hallelujah. So nampaknya kan apa cuma tu yang terlepas. Tapi orang dia puale. Tapi orang dia mau ne ngaku. Terus wilayah cuma. Adi nampaknya kan apa tapi dia. Hallelujah. Amen. Sudah Tony tu baca nori, ada tak malay tu baca. Nama ilak nak aku cina mici neso ye, macam ni ada aje ini ku udah cina cuya mampir de, cina Yesus ya mampir de. Luri kan nama ilak nak aku luci mampir de, tapi macam ni ada aje ini ku udah macam cuci jauh mampir de, mici saja mampir de. Sudah no, ini la lumiu de kan, terus tu cima tu nama ilak mampir de, pelan ini cakap kuat de akama. Ia ku terus ini lawa mampir de, lunya ni senda de akama lawa mampir de, ayat ku mampir de. Tapi memang terkebet, no. Macam mana ya? Tukuku terus Yesus dek hama. Emama betul lah. Nampaklah kan terus mian rapi dah. Hallelujah. Soro, no. Cenol le kauji mingla, cenol luci dek hama ro. Terkebet, no. Kauji mingla api. No. Atuh dek. Nampaklah kan. Kau cenol luci dek hama ro. Cenol mioli dek hama ro. Macam mana? Aci ini tukuku ro. Cenol Yesus kau. Yesus ya balik mes. Soro, cenol tu ya rapi dek. Soro, Petro ni nampak senjale. Nampaknya dihcei ma. Tanya lu le cuci dek. Di sini na lama macam ni ada sini pula, tapi tak kira mai dom mudi ada tu lalu sahun ya kama, yang nyazo do no, kau tu kauji mula tu kanzar sura jono tu yar pula, sura di todo cabi le de lalu nyazo do ngaro ko awmi tu pula, baik ko di sopia sa si le, acha do lirzin le si do apau podo di laye kuni sejinga tu ro ko amma pula tu ro di laye Lenzi nilu mete ngani biasa jadi le, wow, piade tu pide kauji mula, no, di mana prinsip itu kujono tu ada pide, petru aje mah tu nita sokiaga aje mah shuingui le mau, no, sura aje mah tu betambo si zoga balai sura ngapi de, no piade kujono kauji mula pide khamale, kujono kuna piora tapi kujono lab mete mah si de yaku. Aci kan biro ma, kebiu biro ma, piadik ceno kauji pida. Ti leh mati aw suri lebe, no leh mati aw pike me suri lebe, no piadik tiu, ngan kauji pece ma pima pida. Tama tiye jawab pida, no tiye tibe sab pida. Piadik ni ama piadik tiu kauji pima pida. Hallelujah. Ame so tu ni tu, ti leh saya si ada pida suri lebe, no adi ni ama piadik ka, taki juga ti ni ama saya pima mo, ti ka adi ame pima pida. Taki ye si ale taki juga ti ka produce lau pima mo, taki me pima pida. Hallelujah. Amen. Sura di principle ko di ma Petru ya atat aku cipi do ma jenaro atu ya re sura jenaro di ma kuwa pechi na pide wano. Sura Shimo Petru di de miele Yeshu pasai do ko utayu etke acheno di apie miado tu pie bai acheno si ma chua do aro mu bahu shabli ii de. Sura Petru no namai lakana no teke Yeshu pio re ta tu lau sao de. Lawas ada kama, lawas ada atai lepe, nama ilah kena tutu yara pide. Sura, adi nama ilah kena tutu ilah de aje ma, petru cecce ma piang le doa soi tono tutu yara pide. No, cecce piang le doa pide. Sura pelau di pide le sura, ki Yesu go tu ye lipuan ni pide ma, ni top lai pide. Mono sura, ceno di api miado tu pide de, ceno api miado tu pide de. Sura ma, nama ilah kena go tu miya de, nama ilah kena mi pide ma. Emak bayi jatuh ramah bener. Tapi Yesus tu ko tu tu biar mina mat, ti biar mat. Tapi Yesus
ပလူရောင်းလဲရိတ်မိသွားတာပြည့်တယ်။ဘာကြောင့်လဲဆိုတော့ဒါဒီဗိုင်းပလူရောင်းလဲကောင်းကြီးမင်္ဂလာတစ်ခုပြည့်တယ်။သူတိမှာပဲသူ့ရဲ့လက်နဲ့သူ့ရဲ့လောက်ခနဲ့သူ့ရဲ့အစွမ်းအစနဲ့ဒီလိုအခြေအနေဆိုတာလုံးဝမဖြစ်နိုင်ဘူးဆိုတာသူကောက်ကောက်သိတာပြည့်။နော်။ဆိုတော့ထူနီတူကျွန်တော်တို့လည်းပဲဒီလိုပဲ။တခါလေရဲ့ကျွန်တော်တို့ရဲ့အစွမ်းအစနဲ့ကျွန်တော်တို့အစွမ်းအစကြောင့်မဟုတ
ပြီးတော့ဖျားတကီကားသားလေးပိုင်တာဖြစ်တယ်เนาะတကီရှုသားလေးကျွန်တော်တို့ကိုပိုင်တာဖြစ်တယ်အချိန်မှာဆိုတော့ကားဘယ်လိုလဲကားမောင်းဘူးတဲ့သူเนาะကားတော်များကားမောင်းတယ်ဆိုတော့တချို့တော့အချိန်ရိုက်လေဖျားတကီအလုတ်လုတ်တယ်ဆိုတာတအားကိုတိတာလို့တဲ့အချိန်ကြုံမှုမှာပဲဘာကြောင့်လဲဆိုတော့เนาะကိုယ့်ရဲ့ဘီနာမှာလေကားတစ်စီးတက်လာတဲ့ခါကိုကဘယ်လိုရမလဲကိုယ့်ခန်းကြီးမှာကားတစ်စီးထက်ကနေဝင်လာအချိ
ချင်းမှာ तू နောင်တရတာဖြစ်တယ် तू အချိန်နဲ့ तू ရဲ့အစွမ်းစားနဲ့ဒီဒီလောက်ငါရမယ်ဆိုတာ तू လုံးဝထင်မှတ်မှာမဟုတ်ဒါပေမဲ့အဲ့ချိန်မှာဘလီယောနဲ့ तू ဘလီယောတကယ်ကိုပဲသူ့ကို तू သိပြီးတော့မှခရစ်တော်ဘလီယောနဲ့ထာကနေဘလီယောနဲ့အာ तू အပြည့်ရှိတယ်ဆိုပြီးတော့မှအာ तू ရှောက်တယ်ဆိုတာကျွန်တော်တို့အာတွေ့ရတာဖြစ်တယ်ပေါ့နော်ဒီမှာအဘဲကြောင့်ဤသို့ရှောက်တနည်းဟုမူကအုံမိသောငါးများကိုထောက်တပြေရှိမုန်နေသူဤအပေါဖို့ဇေဘေဒဲဤသားယာကုပ်နှင့်ယောဟန်စာ၍ရှိမုန်နှင့်သာသောသူတို့သည်မိမောတွေ့ဝေခြင်းရှိကြ၏ယေရှုကလည်းကြောက်ရွံ့ခြင်းမရှိနှင့်သည်သည်ယခုမှစ၍လူကိုဖမ်းသောသူဖြစ်လိမ့်မည်ဟုမိန့်တော်မူ၏တဲ့ဆိုတော့အဲ့မှာလုံးဝပေတရုအတွက်နော်ဒါ prophetic စကားဖြစ်တယ် prophetic စကားဖြစ်တယ်ဒါမဲ့မနောက် principle တခုကျွန်တော်ဗာတွေ့ရတယ်လဲဆိုတော့ပေတရုကသူ့ရဲ့လေကိုနော်တကယ်ယေရှုကိုအခွင့်ပေးလိုက်တဲ့အခါမှာသူ့ရဲ့လေကသူ့ရဲ့လေထဲမှာငါးတခေါင်မှမရှိဘူးဖြစ်တယ်ဒါပေမဲ့တကယ်ယေရှုရှိပြီးတဲ့နောက်နော်လေပြတ်အပ်တဲ့အခါမှာတော့သူ့ရဲ့လေပေါ်မှာတော့လေထဲထဲမှာတော့ငါးတွေနဲ့ပြည့်စုံနေတာဖြစ်တယ် hallelujah ဆိုတော့အစပိုင်းမှာတော့လေဟာကိုတံပိုးထားတဲ့အရာတစ်ခုကိုရောက်သေးခံရတယ်လို့ကိုကြုံထင်ကောင်းထင်ရပါလိမ့်မယ်နော်မျိုးစစ်တစ်ခုကိုကျဲတဲ့ခါမှာလေဟာတကယ်ပဲအင်မတန်မှနာကျင်စရာကောင်းတဲ့အရာတစ်ခုကိုမှဒါလေးပဲရှိတာဖြစ်တယ်ဒါမဲ့ဖခင်ကြီးတစ်ကိုကောင်းကြီးပေးတဲ့ခါမှာရှာပယ်အောင်ဖခင်ကြီးတစ်ကိုကောင်းကြီးပေးတာဖြစ်တယ်ဟာလေလုယာဘယ်နှယောက်ကယုံကြည်ပါသလဲအဲ့လိုမျိုးအခြေအနေလဲကြုံမယ်လို့ကျွန်တော်အထူးပဲယုံကြည်တာဖြစ်တယ်တော့တချို့သောအခြေရတော့အဲ့လိုမျိုးချိုရတာဖြစ်တယ်။ဘာကြောင့်လဲဆိုတော့နော်လုံးဝရှိတဲ့မရှိရှိတဲ့အရာလေးကိုကျွန်တော်တို့ကစွန့်ရတာဖြစ်တယ်။စွန့်ရတဲ့အခါမှာနောက်ထပ်ရတဲ့ကောင်းကြီးမင်္ဂလာကလေကိုစိုက်တဲ့အရာထက်မြောက်များစွာကိုပြန်ပြီးတော့မှရိုက်သိရတယ်ဆိုတာဘလီယောမနဲ့တည်ရတာဖြစ်တယ်။ဆိုတော့ဒါကတကယ်ပဲဖျားသည်ကျွန်တော်တို့ကိုပေးတဲ့ကောင်းကြီးမင်္ဂလာတစ်ခုဖြစ်တယ်။သူ့ရဲ့ဘလီယောနဲ့စိုက်ပျိုးခြင်းနဲ့ရိတ်သိခြင်းရဲ့နိယာမတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဆိုတော့ဒီမှာပေါ်ယိုးယိုးဘလူရလဲငားများတဲ့ပေတရုကနေပြီးတော့မှတငါပြီးတော့တငါတဲ့တယောက်ကနေပြီးတော့မှလူကိုများမဲ့တငါတဲ့တယောက်ဖြစ်လာတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဒါကပေတရုရဲ့အသက်တာတကယ်ယေရှုသူ့ကိုနော်ပရမအူဆုံးခေါ်တဲ့အချိန်ကာလတစ်ခုဖြစ်တယ်အဲ့မှာငယ်စစ်တမှာဘာတွေ့ရတယ်လဲဆိုတော့ကားနားမှာလေကိုစိုက်ပြီးလေတဲ့ထိုသူတို့သည်ရှိသမျှတို့ကိုစွပြည့်၍နောက်တော်သို့လိုက်ကြ၏ထိုသူတို့သည်ရှိသမျှကိုစွပြည့်၍နောက်တော်သို့လိုက်ကြရတယ်လိုက်တဲ့အခါမှာလဲသူတို့ဘလူးရလုံးဝရေရေဝိုးသူတို့လိုက်တာဖြစ်တယ်ရှိတဲ့အရာကိုစွန့်ပစ်တာဖြစ်တယ်နော်ရှိသမျှအရာကိုသူတို့စွန့်ပစ်လိုက်တာဖြစ်တယ်ဆိုတော့တကယ်ခုနကပြောတဲ့အတိုင်းဒါသူတို့ရဲ့ဝန်စာဖြစ်တယ်သူတို့အင်မတန်မှတမိုးထားတဲ့အရာတခုဖြစ်တယ်ဒါပေမဲ့ခရစ်တော်ရဲ့နောက်တော်ကိုလိုက်တဲ့အခါမှာအဲ့ဒီအရာကိုသူတို့ကထားခဲ့ရတာဖြစ်တယ်ပေသူတို့ကထားခဲ့လိုက်တာဖြစ်တယ်အဲ့ဒီပေါ်မှာနော်အဲ့သူ့ရဲ့အသက်တာကိုကျွန်တော်တို့အာကြည့်ကြရဖြစ်ပေါ့နော်ဆိုတော့ဒီမှာဘာကိုတွေ့ရတယ်လဲဆိုတော့ပေတရုရဲ့အသက်တာကိုတော်တော်များများလည်းသိကြတယ်ဆိုတော့ "तू မမားခဲ့ဘူးလားဆိုရင် तू မားခဲ့ပါတယ်"နော်"तू မမားခဲ့ဘူးလား तू မားခဲ့ပါတယ်"ပေတကယ်ရှုကို तू မြေးခဲ့ပါတယ်"နော်"တကယ်ရှုကိုတုံးချေတော့ तू မြေးခဲ့တာဖြစ်တယ်ဆိုတော့ဒါပေမဲ့သူ့ရဲ့ဘဝမှာ turning point တခုကိုကျွန်တော်ပြတွေ့ရတာဖြစ်တယ် turning point တခုကိုကျွန်တော်ပြတွေ့ရတာဖြစ်တယ်အဲ့ဒါဘယ်မှာလဲဆိုတော့ယောဟန်ခရီး21မှာကျွန်တော်သူရဲ့ training point ကိုကျွန်တော်ပြတွေ့ရတာဖြစ်တယ်ခရစ်တော်တည်တဲ့နောက်ပိုင်းမှာเนาะရှေပြထမြောက်တဲ့အခါမှာပေတရုကအဲ့ချိန်မှာတခြားသောတပည့်တော်နဲ့ဘယ်ကိုပြန်သွားတယ်လဲဆိုတော့ငါးများတဲ့နေရာကိုပြန်သွားတာဖြစ်တယ်လေကိုပြန်သွားတာဖြစ်တယ်ဆိုတော့
ตาปลื้มแล้วเนี่ยไปตุลเล่าเนี่ยจะเล่าตะคุบพี่เด้เนาะตูเปลี่ยนตัวเด้เปลี่ยนตัวได้คำมาเลยถ้าเล่าปลื้มเนี่ยพูดไปเช่นเดียวกันมีมีสิ่งเก่าชิมาวะเนาะแต่แม่สตีฟเฟอร์ที่พูดเด้ดีสตูเอชูดาวจันโอ้เตะตาตัวบ่จ่าแล้วเนี่ยตัวพาไปเลยสิโรเปิดรูปเปลี่ยนตัวได้คำมาเก็บไปพัฒนาอุโจ ตะเคียนชุดตัวขอดเนี่ยเนาะอันเลี้ยงเงื่อแต่อันเลี้ยงเงื่อปริมาณเฟิร์สลับเนาะเชื่อมีตาสุดเนี่ยกูพี่ตัวเช่นเนี่ยตัวจำลูกอันที่ยาวขันซาเช่นเนี่ยตัวจำลูกตัวพี่ตัวอะไรพี่ก็พี่ไหนเลยสุดรอเปลี่ยนเลยพอสมบูรณ์พี่มาเลยเนาะสุดรอตะเกียบสินซาจีเลยตัวมาเปลี่ยนตัวเลยอันที่ยามาเลยเป็นตัวนี้เราตัวจูซาร์เลยเข้ามาไม่ยากสุดรอปริมาณตะเคียนชุดตัวสักขอดเช่นเนี่ยตะเคียนชุดตัวสีกันเป็นประมาณเสียบ ทำยาดูข้ามาเนาะสุดรอเอ็งยามาเลยแต่ยาเราจูซาร์เลยแต่เขามาไม่ยาวเลยลุ่นเนี่ยสินซาร์เลยเนาะไอ้ปลื้มเลยงามยาบุได้สุดเนาะสุดรอตีมาว่าตางามยาได้ตุสุดตางาชิดเลยงาปลื้มเลยใจเลยสุดรอเนาะสุดรอแต่เขามาไม่ยาวสุดรอตัวมาเลยวันสาสีเลยเนาะสุดรอสาวสุดรอวันสาสีเลยสุดรอเอ็งยามาเลยแต่เขามาไม่ยาวแต่มันไม่ยาวหรอกเด็กข้ามา ตะเกียบเนาะมันเนี่ยยาวหรอเด็กข้ามาตะเกียบชูแกมพีมาตัวกูแกมพีมาโอเลยสุดเลยจนเราตุยอะไรพี่เลยเป็นตัวยาแต่ตามมาเลยจนเราสินใจจีอะไรตัวตัวเลยมันน่าจะมันน่าจะท่ายาละก็รอตะเกียบเบ้หูตะคุบพี่เลยจนเราทุบเลยมันน่าจะท่าได้จีมาตัวตัวโตกาพี่เลยจนเราทุบเลยเยาว์จีอะไรพี่อดีตพี่เป็นมาตายจีมาตีรอเลยมาจับเอาอดีตตีเย่ตัวในเย่โตเย่ตัวมาบ่เนาะสุดรอดอดีต บอกแต่เนี่ยตัวมาบอกเนาะสรุปตู้แต่เกตโตกาพี่ไม่รู้จะทำยังไงจีเลยพระเจ้าเลยสรุปที่เจ็ดตัวเนี่ยตามมันน่ามันน่าจ้าได้คริสต์ก็หนีไปแก่ได้ใช่ไอ้ใช่ไหมตู้พี่ไปดูมันมีเอามีมาพี่เลยเอาได้แต่ตู้ขันใจมาพี่เลยแต่พี่แม่เนาะที่เนี่ยมันน่ามาแล้วเลยที่ที่เราไม่ว่าใช่มาแล้วเนาะตะเกียบดูได้ใช่ไหมจะไปรอสิมาพี่ไปดูมาเทช่าพี่ตาได้ขามาแล้วเนาะไอ้ที่ ดีจ้าเนี่ยสติพี่ว่าได้ใจก็รอไอ้รู้ว่าเลยมันได้พี่เด้เนาะสรุปยี่รู้ว่ามันได้มาเนาะเนาะที่ปูเบตอกาดีที่โน้ตได้ยาดีวะเนาะสรุปตัวยันนั่งลงได้มาโน้ตได้เฉยได้ตัวจะพาตัวเนี่ยจะตัวจะพาเราไปได้จะตัวเนี่ยเฉยได้เนาะสรุปตัวไอ้ดียาวกว่าตัวพี่วิโดมามีเอามีมาพี่เด้ตัวอะไรจะพาหมดละสรุปตัวไอ้ดียาวกว่าตัวมีเอามีมาพี่เด้ สุดท้ายที่อยากกูตุ้มยามีมาพี่เลยสุดท้ายเนาะสุดท้ายทำไมที่เนี่ยมันเนี่ยมาเนาะตะเกียบเนาะนั่นไม่เล็กนานเลยตุ้มยามสุดท้ายจนเราตุยอะไรไปพี่อาทิตย์ตะเกียบตุ้มตัวเอ็มดามาจีมีอะไรเนาะตุ้ยเกาจีมิงลาตุ้มขันซายอะไรสุดท้ายจนเราทุบไปเยาว์จีได้ไปเลยอเมนสุดท้ายตาปิตรุยอัตตาอุจิจิอาไปจนเราขวายูโบตไปเลยมามาดามมิชิวมาเลยมาเก็บไป แต่แม่ตุ้นน้าไล่ได้ขามาแล้วคริสต์ยังน้าไล่ได้ขามาแล้วตุ้นเอ็มดามาเนาะตุ้นเลยอภูเขาเลยตุ้นเปียร์อะไรพี่เด้น้าโซตุ้นเตะได้ที่เนาะโยโย่คริสต์ตอนนั้นเปลี่ยนเลยตีรำเขาบนเนี่ยจับทูตุ้งเปลี่ยนเลยเต็มเมกุตุ้งตุ้งตุ้งเปลี่ยนเลยลูดิโอพี่ก็ไล่ได้พี่เด้สุดท้ายสินใจจีเลยตุ้ยอัตตาตัดเชาโลตุ้นสินใจมีมาเว้ยเนาะตุ้นเปลี่ยนเลยตุ้ยอัตตาตัดเชาโลตุ้นสินใจมีมาเว้ย อาโอเซียเข้าหน้าพี่เด้คริสต์ตอนน้าไล่ได้ข้ามาน้าเตี้ยน้าจันทร์ข้าพี่โฮมเซดัวเลยจันทร์พี่อู๋ได้พี่เด้คริสต์ตอนยังน้ากูไล่ได้ข้ามาน้าอมยุทธมีเดียก็รอตะเกียร์ลิซาเซียเข้าหน้าพี่เด้เอ้าเราหมากระดาลายามาเนทไทยเด้มาดีแบบพี่เด้เอ้าเดียมยุทธมีก็รอลิซาเซียเข้าโซคริสต์ตอนยังตะเบรอเทมาเซนปาเทมามาป้าไปแม่ตะเกียร์อิมรามาลิซาเซียเข้าหน้าพี่เด้ตุยอัตตาลุ่มยาวเด้น้าไปมาเนาะตะเกียร์ช่วยน้ากูไล่ได้พี่เด้ต
ลูกสาวพี่ด่าพี่เดแต่พ่อมาแล้วตูเท่าปั้นด่าพี่เดแต่เกชูลูเรียด่าพี่เรามาพันนักมาตู้เย็บหน้ามาบดูชีดเลยสุดว่ามากรลาชีด่าพี่เดตู้กูเย็บในสันนี่ได้ชิมาตู้เย็บหน้ามาบดูชีดเลยสุดว่ามากรลามารุชีด่าพี่เดแล้วว่าการ์เรมาตู้อัตเตกการ์เรชิมาโน่บดู
ဒါသူ့ရဲ့ဘေးနားမှာရှိတယ်လေเนาะတခြားသောတစ်ဖက်တော်တွေတော့မေဆာယောပေတရုဆိုအဝေးခုနကပြောတဲ့အတိုင်းပဲသူညစ်သူခရစ်တော်ကိုညင်းလိုက်တာဖြစ်တယ်เนาะအဲ့ဒီချိန်မှာဒါပေမဲ့အဲ့ဒီချိန်မှာဘသူကသူ့ဘေးနားမှာရှိတယ်လဲဆိုတော့မာဂဒလမာရီကရှိတာဖြစ်တယ်လူတွေအားလုံးပြန်သွားတဲ့အခါမှာနောက်ဆုံးဘသူကြံတယ်လဲဆိုတော့မာဂဒလမာရီဆိုတာကြံတာဖြစ်တယ်ဆိုတော့ခရစ်တော်သူ့ရဲ့အလောင်းကိုဂူထဲမှာထက်သွားတဲ့အခါမှာဘသူတွေပါတယ်လဲဆိုတော့မာဂဒလမာရီပါတာဖြစ်တယ်ဆိုတော့เนาะထမြောက်တဲ့ရက်မှာလည်းပဲเนาะအခြားသောတစ်ဖက်တော်တွေအိပ်ပျော်နေတဲ့အချိန်မှာဘသူကစောစောထပြီးတော့မှခရစ်တော်ရဲ့အလောင်းကိုလိမ့်ဖို့အတွက်ဘသူသွားတယ်လဲဆိုတော့မာဂဒလမာရီဖြစ်တယ်။ဟာလေလုယာ။ဆိုတော့သူ့ရဲ့စက္ကချီကတော့အင်မတန်မှပဲကြောက်စရာကောင်းတာဖြစ်တာ။ဆိုတော့သူ့ရဲ့သခင်ယေရှုမရှိတော့ဘူးလေ။အသက်မရှိတော့ဘူးလေ။လှုပ်စရာမလိုတော့ဘူးလေ။ဒါပေမဲ့မာဂဒလမာရီကမနဲ့စောစောထပြီးတော့မှသခင်ယေရှုရဲ့ဘယ်လိုရောမလဲ။သူ့ရဲ့အလောင်းကိုထားတဲ့နေရာမှာသူသွားဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။အဲ့ဒါမာဂဒလမာရီရဲ့ပေးဆက်တဲ့အရာဖြစ်တယ်။သူ့ရဲ့ပေးဆက်ချေကလည်းပဲနော်။ပြာကြီးရတဲ့အရာကအင်မတန်မှဘဝမှာဘသူမှမရဘူးတဲ့ခေါင်းချင်းမင်္ဂလာတခုကိုသူရတာဖြစ်တယ်။တကယ်ချုပ်ရှေ့ပြထမြတဲ့အခါမှာနော်တခြားသောတပည့်တော်ဆယ်နှစ်ယောက်စီမှာသူရှေ့ပြထမြလို့ရတာဖြစ်တယ်။ဒါပေမဲ့တကယ်ချုပ်မလုပ်ဘဲနဲ့မာဂဒလမာရီကိုရွေးပြီးတော့မှကျွန်တော်ယုံကြည်တယ်။မာဂဒလမာရီကိုသူ့ကိုယ်နဲ့ရွေးပြီးတော့မှမာဂဒလမာရီစီကိုသူထေရှားပြတတ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်။ဆိုတော့အဲ့ချိန်မှာမာဂဒလမာရီမာဂဒလမာရီငါပဲဖြစ်တယ်ဆိုပြီးတော့မှနော်သူဖြစ်တယ်ဆိုပြီးတော့မှမာဂဒလမာရီကိုပြောတဲ့အခါမှာအင်မတန်မှပဲနော်ခွန်အားရစရာဖြစ်တယ်။ဘာကြောက်လဲဆိုတော့လူတွေကပြောကြတာပေါ့နော်ဆိုတော့ကပောက်မှာကြားစရာဘလိုနိုဝေချိုစီတဲ့စကလုံးအများကြီးထဲမှာကိုနာမည်လောက်ကြားတဲ့စကလုံးကိုနာမည်ကိုပြကြားတဲ့အရာလောက်တော့မချိုဘူးလို့ပြောတာဖြစ်တယ်။ဆိုတော့နော်ဆိုတော့စဉ်းစားကြည့်လိုက်နော်အခုယူကိုနာမည်ကိုခေါ်တဲ့သူကယူသူမဟုတ်ဓမ္မတာလည်းမဟုတ်နော်ကိုရဲ့မိဘတွေလည်းမဟုတ်အသက်ရှင်တဲ့ဖခင်တကယ်ဖြစ်တယ်အသက်ရှင်တဲ့ယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာအာမင်ဆိုတော့သူများတွေမရတဲ့ကောင်းခြင်းမင်္ဂလာတခုကိုသူ့ရဲ့ဆက်ကခြင်းအဖြစ်နော်တကယ်ယေရှုကသူ့ကောင်းခြင်းမင်္ဂလာပြပေးတယ်ဆိုတော့ကျွန်တော်တို့ရတာဖြစ်တယ်အာမင်ဆိုတော့အဲ့ဒါသူ့အဖို့ကပေးရတာဖြစ်တယ်အဖို့ကပေးတဲ့အတိုင်းလည်းပဲသူအဲ့မှာကောင်းခြင်းမင်္ဂလာခံစားရတယ်ဆိုတော့ကျွန်တော်တွေ့ရတယ်ပဲဓမ္မအောင်ကြမှာလဲအေလိယားနဲ့အေလိရှာရဲ့ကလည်းဒီလိုပဲနော်ဓမ္မရာဆိုရင်မှနော်အေလိယားကိုစပြီးတော့မှနော်ခေါ်တဲ့အခါမှာအေလိရှာThank you. Okay. ဆိုတော့နော်အေလိယားကအေလိရှာကိုခေါ်တဲ့အခါမှာအေလိရှာကလည်းအဖို့ကပေးရတယ်။သူ့မှာရှိတဲ့လက်ထရိုနစ်နဲ့ဘယ်လိုရောလဲနွားဆက်နှကောင်ကိုတတ်ပြီးတော့မှချက်ပြီးတော့မှတခြားသူကိုကြွေးလိုက်တာဖြစ်တယ်။သူ့ရဲ့မိဘတွေကိုသူနမ်းပြီးတော့မှအေလိယားရဲ့နောက်ကိုပဲလိုက်မယ်ဆိုပြီးတော့မှပြောတာဖြစ်တယ်။အဖို့ကပေးတာဖြစ်တယ်။သူအဖို့ကပေးတဲ့အတိုင်းပဲသူ့ရဲ့ commitment နော်အေလိရှာရဲ့ commitment ကလည်းအင်မတန်မှပဲကြောက်စရာကောင်းတယ်အေလိယားကိုနော်ဖျားတကယ်ပြန်ပြီးတော့မှမခေါ်ခင်မှာကောင်းကင်ဘုံမှာမတက်ခင်မှာသူကြုံရတဲ့အရာအေလိရှာကိုသူပြောတယ်ကိလကာလာမှာမနေခဲ့ပါအေလိရှာမနေခဲ့ဘူးလားအေလိရှာလုံးဝမနေခဲ့ဘူးဘေဒလအရာမှာရောက်တဲ့ခါမှာလဲနေခဲ့ပါလို့ပြောတာဖြစ်တယ်အေလိရှာမနေခဲ့ဂျေရိခိုမှာရောက်တဲ့အချိန်မှာလည်းပဲအေလိရှာနေခဲ့ပါဆိုပြီးတော့မှပြောတယ်အေလိရှာမနေခဲ့ယော်ဒန်မှာရောက်တဲ့အခါမှာလည်းနေခဲ့ပါလို့ပြောတဲ့အခါမှာအေလိရှာမနေခဲ့ဘူးပဲသူ့ရဲ့ဆက်ကချိန်အဲ့ချိန်မှာအေလိယားကလည်းသူ့ကိုပြောတာဖြစ်တယ်မိဘကိုလှုပ်ချတယ်လေတောင်းချတဲ့စုကိုတောင်းပါဆိုပြီးတော့မှအဲ့မှာအေလိရှာကပါတောင်းတယ်လေဆိုတော့နဆတော့ကောင်းကြီးနဆတော့ဗိသိက်ရှင်ကိုအဲ့မှာအေလိရှာကအေလိယားကိုတောင်းတာဖြစ်တယ်အေလိယားကလည်းတအားလန့်သွားတာဖြစ်တယ်မေရခဲ့တဲ့စုကိုတောင်းတယ်ဆိုတော့ဒါမဲ့ဒီရောက်တော့လွယ်လွယ်လေးနဲ့မင်းမြင်ရမှာမဟုတ်ဘူး။ငါဘယ်လိုရောလဲကောင်းဝေးတက်သွားတဲ့အခါမှာမင်းမြင်နေဆိုရင်မင်းအဲ့ဒီရာကိုရမယ်ဆိုပြီးတော့ပြောတာဖြစ်တယ်။တနည်းအားဖြင့်ပါတော့ပြောချင်တယ်လဲဆိုတော့အေလိရှာကလည်းသူ့ရဲ့စက္ကမှုကအင်မတန်မှပဲသူကိုယ်တိုင်ကလည်းအဖို့ခပေးရတာဖြစ်တယ်။ဒိုနီတူမိတ်ဆွေတင်တဲ့ကျွန်တော်ကလည်းဒီလိုပဲခရစ်တော်ရဲ့နောက်ကိုလိုက်တဲ့အခါမှာလွယ်လွယ်လေးနဲ့လွယ်တယ်လို့ထင်ရပေမဲ့လည်းပဲအခက်အခဲတွေကြုံရပါလိမ့်မယ်။တပည့်တော်၁၂ယောက်လည်းတူပဲမုံငါတို့နဲ့ငါတို့ကနမိတ်လက်ကသူတို့မြည်ရတာပဲတကယ်ယေရှုကလည်းသူတို့ပြောကံတစ်ဖက်ကိုကူပါဆိုပြီးတော့မှတကယ်ယေရှုကသူတို့ကိုအမိတ်ပေးတာဖြစ်တယ်အ
Ame pira kama. Tu le tăgi Isus. Ame doar de tu ro căpă cu tu cu doar abe. Dar me, credo ies a găvun. Nața un nii ne. Nața de a capili. Tu ro mău dai cu tu ro jumnă abe. Aleluia. Sora, te vei doar ies a te dau cizi abe. Cunor cu aia mele. Cunor tu vei joci abe. Ame, sora cunor alu tu ro. Matei a pira ma. Cunor dinne no. Cunor ies a te dau. Cunor te pâmpi le pira ma. Seca jaya. Te gebe credo ies a na cu cunor lai de kama. Apoca de genul miu miu genul pia ca pia vali me. Te-au ne te-au pia de apoca ca mătuvau. No, tu pia me apoca ne, cu pia me apoca ca mătuvau. Dar me bave bie, apoca de genul pigu pia va bine. Dar me apoca pire ta e imedama be, tane sura genul tibu lu ara bine. Imedama tana bine, mesui. Crito ca tie atâta te-o vina de acama. Ce ni tu vina de mauva. Tu de ci ma... เตอะจีมาได้อาจารย์สิตะเกยชุกะปิเสปี้นี่เดเมเมียนไหนได้ก้าวจีมิงลาเดโกตะเกยชุกะปิเสปี้นี่ดาพี่เดเมซุยฮาเลลูยาจารย์เราขนาดเลยเลตะโกเหมี่ยวพี่ดอมมาโกรอเจซูตินเดโกรอเจซูตินเดเสร็จพี่ดอมมาจารย์เราฉินลันลาบ่ไปพี่เดเสร็จพี่ดอมมาจารย์เราอัตตะโกสักกะบ่ไปพี่เดเสร็จพี่ดอมมาจารย์เราเมียนไหนได้อย่างจารย์เราเปซะยามาพี่เดโอ้ราชิยาลาปาตะ
Hallelujah, Rashidia La Pata. Hallelujah, Rashidia La Pata. Hallelujah, Rashidia.